စတေမာ30ရက်တွင်ကမ္ဘာဒေါ်လာဈေးအညွန်ကိန်း 64 ပွင့်ဝန်းကျင်ရှိပြီးနိုင်ငံခြားငွေလဲနှုန်းဒေါ်လာ 2400 ဝန်းကျင်သို့ပြန်လည်ကျဆင်းလာကြောင်းနိုင်ငံခြားငွေကြေးရောင်းဝယ်သူများထံမှသိရပါဗျ။ပြည်တွင်း၌ကျပ်ငွေတန်ဖိုးကျဆင်းမှုဇက်တိုက်ဖြစ်ပေါ်လျက်ရှိပြီးစတေမာ30ရက်တွင်ကမ္ဘာဒေါ်လာဈေးအညွန်ကိန်း 63 ပွင့်ဝန်းကျင်ရှိကနိုင်ငံခြားငွေလဲနှုန်းဒေါ်လာ 2800 ဝန်းကျင်အထိစံချိန်တင်မြင့်တက်ခဲ့ခြင်းဖြစ်ကြောင်းနိုင်ငံခြားငွေကြေးရောင်းဝယ်သူများထံမှသိရပါဗျ။ပြည်ရင်းဈေးကွက်အတွင်း2022ခုနှစ်စက်တင်ဘာ30ရက်တွင်ဖြစ်ပေါ်သောအခြားနိုင်ငံခြားငွေကြေးများ၏လဲလှယ်မှုနှုန်းထားများမှာယူရို2500ကျပ်စင်ကာပူဒေါ်လာ1580ကျပ်မလေးရှားရင်းဂိန်910ကျပ်ထိုင်းဘတ်68ကျပ်တို့ဖြစ်ပါသည်နိုင်ငံခြားငွေရောင်းဈေးနှုန်းနှင့်အဝယ်ဈေးနှုန်းများအကြားအများဆုံးထားရှိရမည့်ကွာချက်သတ်မှတ်ခြင်းကိုပယ်ဖျက်ပြီးနောက်နိုင်ငံခြားငွေလဲကောင်တာများတွင်အမေရိကန်ဒေါ်လာ1000ကျပ်2000ဝန်းကျင်ဖြင့်စတင်ရောင်းချခဲ့ကြောင်းနိုင်ငံခြားငွေလဲကောင်တာများမှသိရပါသည်တို့ဖြစ်၍စက်တင်ဘာ12ရက်မှစတင်ကနိုင်ငံခြားငွေလဲကောင်တာများတွင်အမေရိကန်ဒေါ်လာ1000ကျပ်2000ဝန်းကျင်ဖြင့်ရောင်းချနေခြင်းဖြစ်ပါတယ်။ဩဂုတ်လ10ရက်နေ့ကထုတ်ပြန်ခဲ့တဲ့နိုင်ငံခြားငွေများရောင်းချခြင်းဝယ်ယူခြင်းလဲလှယ်ခြင်းတို့လှုပ်ဆောင်ရာတွင် CPI Reference Rate အား Mill Rate ဖြင့်သတ်မှတ်၍ရောင်းဈေးနှုန်းနှင့်ဝယ်ဈေးနှုန်းကို 3.8% ခန့်နှုန်းပေါင်အတွင်းမှစောင့်ရက်ရန်ဘူဟုဘဏ်ကညွှန်ကြားချက်ထုတ်ပြန်ခဲ့ပါတယ်။